င်္ဂလာပါရှင်ကျမတို့ဖူအီအီနွယ်ပါဒီဝီယိုမြင့်တန်ကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါသုံးချိန်တိုင်တိုင်ရွေးကောက်တင်မြောက်ခံခဲ့ရတဲ့လွှတ်တော်ကိုယ်စားလှယ်လည်းဖြစ်တဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကွယ်လွန်ခဲ့တာနဲ့ပတ်သက်လို့ဥရောပသမဂ္ဂတန်ယုံကမိသားစုဝင်တွေမိတ်ဆွေတွေနဲ့ထပ်တူဝမ်းနည်းကြေကွဲရကြောင်းအောက်တိုဘာလ9ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်ဒေါက်တာဇော်မြင့်မောင်ဟာ2024ခုနှစ်အောက်တိုဘာလ9ရက်နေ့မှာကွယ်လွန်ခဲ့တာဖြစ်ပြီးမကွယ်လွန်ခင်နိုင်ပိုင်းအလို့ကြမှာစစ်အစိုးရကသူ့ကိုလူငယ်သက်သာခွင့်ပေးအပ်ခဲ့တာကလည်းစစ်မှန်တဲ့တနာကျင်နာမှုမဟုတ်ဘူးလို့ထုတ်ပြန်ကြမှာပါရှိပါရယ်အချင်းထောင်ထဲမှာလည်းနှစ်ပေါင်းများစွာလုံလောက်တဲ့စီးကုသမှုမရခဲ့ပဲပြင်းထန်တဲ့နာမကျန်းမှုတွေနဲ့ရုန်းကန်ခဲ့ရတဲ့အခြေအနေဟာလွန်စွာလူမဆန်အစ်စ်နှိမ်စွာနေထိုင်ခဲ့ရတယ်လို့လည်းထုတ်ပြန်ထားပါရယ်ဥရောပသမဂ္ဂအနေနဲ့မြန်မာပြည်သူတွေနဲ့အတူခိုင်မာစွာရပ်တည်ပြီးငြိမ်းချမ်းနဲ့ပြည်လဲတည်မြဲရေတို့အတွက်မရှိမဖြစ်လိုအပ်ချက်တွေဖြစ်တဲ့မတရားဖန်ဆီးထိမ့်သိမ်းခံထားသူတွေအားလုံးကိုသွင်းချက်မရှိအမြန်ဆုံးပြန်လွှတ်ပေးဖို့နဲ့ဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်အောင်တောင်းဆိုတိုက်တွန်းတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌအဖြစ်လည်းတာဝန်ယူထားတဲ့ဒေါက်တာဇော်မြင့်မောင်ဟာမြန်မာဒီမိုကရေစီအသွင်ကူးပြောင်းရေးမှာဒီဇိုင်းမမတ်ပါဝင်လှုပ်ရှားခဲ့သူတစ်ယောက်ဖြစ်ပြီး1988ခုနှစ်ကနေ2009ခုနှစ်အတွင်း1019နှစ်ကြာခံခဲ့ရပါတယ်ရှင်။ရခိုင်တောင်ပိုင်းကမျိုးနယ်တွေကိုစစ်တပ်ကစေဝါးနဲ့အခြေခံစားသောက်ကုန်တည်ယူခွင့်တွေပိတ်ပင်တာကြောင့်စစ်ရှောင်း2000ခွဲဝင်းကျင်တဲ့ဒေသခံတွေဈေးနှုန်းကြီးမြင့်မှုနဲ့အတူရိခပြက်လက်မှုတွေကိုရင်ဆိုင်လာရတာပါစစ်ကောင်စီရဲ့အုပ်ချုပ်မှုအောက်မှာရှိနေသေးတဲ့ရွာရီနဲ့တိုက်ပွဲဖြစ်နေတဲ့ဒေသကစစ်ရှောင်းတွေဟာရိခပြက်လက်မှုတံကိုအဆိုးရွားဆုံးကြုံတွေ့နေရတာလို့ဂွားမြို့နယ်တွေကစစ်ရှောင်းတွေကိုကူညီနေသူတယောက်က DVV ကိုပြောပါတယ်တချို့ရွာတွေဆိုလို့ရှိရင်အစားအသောက်ဒီဆန်နေဥစ္စာတွေရောင်းချခွင့်တာမှပိတ်ထားလေလက်ရှိအချိန်ထိဆိုလို့ရှိရင်ဆန်တေးဆိုဆန်ပြီး28တေးဆိုလို့ရှိရင်3သိန်းခွဲကျော်လောက်နဲ့ဒါတော့မှဟိုပေးဝယ်လို့ဝယ်လို့မရတဲ့အချိန်တွေပေါ့တချို့တွေဆိုဆန်ပြုတ်သွားတချို့တွေဆိုလို့ရှိရင်ဟိုအမင်းမသားတဲ့လူမျိုးတွေတော့မှအဲ့လိုမျိုးဟိုပက်ကက်ကလေးရှိတာပေါ့အထူးသဖြင့်လက်ရှိတိုက်ပွဲဖြစ်နေတဲ့ရတနာမြိုင်နဲ့ကွာမျိုးနဲ့25မိုင်လောက်အကွာကစားချက်ရွာနာကသူတွေဖြစ်ပြီးစစ်တပ်ကလမ်းတွေပိတ်ထားတာကြောင့်အေးထိန်းချုပ်နေပြီဘက်ကလည်းတင်းရှောင်ခွင့်မရသူတွေရှိနေကြောင်းဆိုပါရယ်အကြောင်းအရမသိရပဲဖမ်းဆီးခံရတဲ့ပရိုက်တာအဖွဲ့ဝင်တို့ရှိခဲ့သလိုစစ်ရှောင်ကူညီဖို့သွားတဲ့ကားတွေကိုတားဆီးပြီးငွေကြေးတောင်းခံတာနဲ့တတိပိဒါတွေကိုလည်းကြုံရဘူးကြောင်းကူညီနေသူကဆက်ပြောပါရယ်အရခတ်တော့အေးသိမ့်ပိုက်ထားတဲ့တန်တွဲဘက်မှာတော့စံသအိတ်ကိုတသိန်းကျကျော်ပဲရှိပေမဲ့စေဝါကတော့ဈေးကြီးနေတော့ပဲလို့ဒေသခံကပြောပါရယ်သူ့ရဲ့ပြပြချက်ကိုလုံခြုံရေးအရ DVV သတင်းတောက်ကအသံအစားထုတ်ဖတ်ပြထားပါရယ်အဲ့ဒီကိစ္စကဂွားဘက်ကသူတို့ထိန်းချုပ်ထားတဲ့နေမြင်တွေမှာပါကိုဘာကုန်ပစ္စည်းမှဝင်ခွင့်မပေးတာကြပါဘူးစံကားအစပေါ့အေးထိန်းချုပ်ရတဲ့နေမြင်တွေမှာတော့အလူရှင်တွေနဲ့အဆင်ပြေနေပါတယ်တခါတလေတော့လည်းအလူရှင်မရောက်လို့စံပြက်လက်တာတွေတော့ရှိပါတယ်စီရီစီတက်တော့ကျမရဲ့အတွက်နည်းနည်းလိုအပ်နေသေးတယ်။ကုန်စင်းလုံးကတော့စစ်ကောင်စီထိန်းချုပ်ထားတဲ့ခွားပတ်ချမ်းထက်တော့အများကြီးရော့ပါတယ်။လေရင်တော့လာတယ်။ဘဘက်တွေသွားနေလဲတော့မသိဘူး။တန်တွဲမြို့နယ်ကိုအေအေကသိမ်းပိုက်ထားပြီဆိုပေမဲ့ကမ်းရှိပိုင်းနေသူအများစုပါဝင်တဲ့စစ်ရှောင်းတွေဟာစစ်တပ်ကတံပြန်ထိုးစစ်ဆင်လို့ကမ်းတက်တိုက်ပွဲဖြစ်လာမှာကိုစိုးရိမ်တာနဲ့စစ်သမောကပြစ်ခတ်တာကိုစိုးရိမ်တာကြောင့်နေရက်မပြောင်းနိုင်ကြသေးတာလို့သိရပါတယ်။တန်တွဲရောခွားမြို့နယ်ဘက်မှာပါမိုးရင်းဖြစ်တာနဲ့မလုံခြုံတဲ့နေရာတွေမှာနေထိုင်ရတာကြောင့်အရေးပြာရောဂါဖြစ်ပွားသူတွေရှိနေပြီးစိတ်ဝါးတွေလည်းလိုအပ်နေပါတယ်။ဒါအပြင်သူ့ပေါ်လာတဲ့စိတ်ပိရှောင်တွေကြီးမြင့်လာတဲ့ကုံစည်းနှုံတွေအပြင်အလူရှင်နေပါတာကြောင့်မြေပြင်မှာစစ်ရှောင်တွေကိုကူညီနိုင်ဖို့အခက်အခဲတွေနဲ့ပိုကြုံလာရတယ်လို့ဂွားမြူကန်ကပြောပါတယ်။ကျွန်တော်စိုးသူအောင်ပါ။ချင်းပြည်နယ်ထန်တလန်မြို့ရဲ့60ရာခိုင်နှုန်းကျော်ကိုထိန်းချုပ်ထားနိုင်ပြီလို့CNF CNA ရဲ့ပြောခွင့်ရပုဂ္ဂိုလ်ဆလိုင်းထက်နေက DVB ကိုပြောပါရယ်ထန်တလန်မြို့ကစစ်ကောင်စီတပ်သားတွေတက်ဆွဲနေထိုင်နေတဲ့နေရာတွေကိုချင်းပြည်အစိုးရပူးပေါင်းတပ်ဖွဲ့တွေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးအော်တိုဝါလ9ရက်နေ့မှာလဲစစ်ကောင်စီတပ်သားတွေတက်ဆွဲထားတဲ့ CB Bank ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာကြောင့်ထန်တလန်မြို့ရဲ့60ရာခိုင်နှုန်းကျော်ကိုထိန်းချုပ်ထားနိုင်ပြီလို့ဆိုပါရယ်အဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကတေဆုံးသူ3ဦးရဲ့ရုပ်အလောင်းတွေကိုရရှိထားပြီးလက်နက်ခဲယံအနည်းငယ်လည်းရရှိထားပြီးတော့လက်ရှိမှာနေမြေရှင်းလင်းရေးတွေလှုပ်ဆောင်နေလို့အသေးစိတ်ကတော့မသိရှိရသေးဘူးလို့ဆလိုင်းထက်နေကပြောပါရယ်လက်ရှိထန်တလန်မြို့မှာမြို့ပြင်က NLD ရုံးနဲ့ရဲစခန်းဟောင်းတို့မှာတက်ဆွဲထားတဲ့စစ်ကောင်စီစခန်းနှစ်ခုသာကျန်တော့တာကြောင့်လူမျိုးလုံးကိုချင်းပြည်အစိုးရတပ်ဖွဲ့တွေထိန်းချုပ်ထားနိုင်တဲ့အခြေအနေရှိပြီလို့ဆိုပါရယ်ဇူလိုင်လ22ရက်နေ့ကလေးကတိလင် Operation 4 အမည်နဲ့စတင်တိုက်ခိုက်ခဲ့တဲ့ထန်တလန်မြို့သိမ်းတိုက်ပွဲအတွင်း
အော်တိုတောင်စကန်3ခုထန်တလန်ဟာခါလမ်းမိုင်းရှိစစ်တပ်စကန်တွေနဲ့ထန်တလန်မြို့ရင်းရှိအခိုင်အမာတက်ဆွဲထားတဲ့လိုင်ဗီလာတဲခိုစကန်တို့ကိုတော်လိုင်းတပ်ဖွဲ့တွေကသိမ်းပိုက်ရရှိထားပါတယ်ရှင်။ဒီဝီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရပါ။ကျမတော့ဖူးဤအင်းွယ်ပါ။ကြည့်ရှုနာဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။